ဖေဖော်ဝါရီ28ရက်မနက်ပိုင်းကမြစ်ကြီးနားမြို့အထကနှစ်မှထွက်လာတဲ့တပိတ်စစ်ကြောင်းကိုထွက်လန်းတက်လျှောက်ပိတ်ဆို့ထားခဲ့ပြီးအောင်နှန်းရက်ကွက်အောင်ချမ်းသာလမ်းစုံစိန်ကိုပလန်းကတော်လိတ်ကျောင်းထောင်မှာတပ်မတော်နဲ့ရဲတပ်ဖွဲ့တွေကဖြိုခွင်းခဲ့ပါတယ်ဖြိုခွင်းမှုမှာရာဘာဂျီနဲ့ပြစ်ခတ်တာဒုတ်တွေနဲ့ရိုက်နှက်တာကြောင့်တရားရသူ6ဦးထပ်မင်းရှိခဲ့ပါတယ်ရတဖွဲ့ဝင်တအုပ်ကတော့အသင့်အနေထားနဲ့တန်းစီနေခြင်းကြည်စံထွက်ကခြေတော်မှန်ထင်ရရရှိခဲ့ကြောင်းတွေ့မြင်ခဲ့သူတွေကပြောကြပါဗျ။အောင်နှန်းရက်ကွက်မှာဆန္ဒပြသူ10နဲ့ချီအဖမ်းခံရပြီးအမျိုးသမီးများပါဝင်ခဲ့တာကိုလည်းတွေ့ရပါဗျ။ The 74 Media မှတပ်ပုံတရင်တော့တအူးလဲဖန်ဆီးခံရကြောင်းသိရပါဗျ။မြစ်ကြီးနားမြို့မှာစေကြီးစေငယ်တွေအိမ်ဆိုင်အများစုတွေပိတ်သိမ်းခဲ့ပြီးဆန္ဒပြပွဲမှာလည်းလူပေါင်းတောင်းပေါင်းများစွာပါဝင်ခဲ့ပါဗျ။မြစ်ကြီးနားမနော်ကွင်းစုရမှာတပ်မတော်နဲ့ရဲတပ်ဖွဲ့အင်အားအများအများချထားမှုကြောင့်စုဝေးမှုကိုအခြားနေရာတွေကိုပြောင်းရွှေ့ခဲ့ပါဗျ။တက်ကုန်းစံပြဘလုံးကွင်းမှာထွက်လာတဲ့တပိတ်စစ်ကြောင်းမှလည်းဖြုတ်ခွင်းခံရပြီးဖန်ဆီးခံရသူမရှိဘူးလို့သိရပါဗျ။အဲဒီနောက်တင်းရှောင်ခဲတဲ့ဆန္ဒပြသူတွေဟာပြန်လည်စုစည်းကဆက်လက်ဆန္ဒပြခဲ့ကြပါတယ်ကချင်ပြည်နယ်မြကျင်းနားမြို့မှာဖေဖော်ဝါရီ6ရက်မှစတင်ကဆန္ဒပြပွဲတွေပြုလုပ်ခဲ့ပြီးဖေဖော်ဝါရီ28ရက်အထိဆန္ဒပြမှု21ရက်ရှိခဲ့ပြီးဖြစ်ပါတယ်